၂၀၂၀ပါရီအိုလံပစ်မှာဝင်ပြိုင်မဲ့မြန်မာကျပ်တော်အားကစားမဲ့တထားလူစားအကြောင်းဖြစ်ပါတယ်။မြန်မာကျပ်တော်အားကစားမဲ့တထားလူစားအားဘောအဆင့်၄၀လို့ပြောတယ်။ပြည်ထောင်စုက၂၀၂၃ခုနှစ်ရဲ့ဒီပြည်ပအဆင့်၄၀ကိုဇန်နဝါရီ30 2024မှာပြင်ဆင်ကြောင်းပါတယ်။တထားလူစားအသက်25လို့ရဲ့ငါးမိမမသူရင်းချုံ128ပေါင်နဲ့ညာတာဖြစ်ပါတယ်။ကွာဖရောင်းဆုံး2013ခုနှစ်မှာသူအင်တာနက်စီးခင်းမြန်မာနိုင်ငံမှာလုပ်တဲ့ချိန်မှာစပြန့်ဖြစ်ပါတယ်။ကွာဖရောင်းဆုံး international ပွဲကတော့အီဂျစ်မှာပြုလုပ်တဲ့ပွဲမှာနိုင်ခဲ့ပါဗျာလေ2018မှာဖြစ်ပါတယ်။ပြီးရတဲ့2019ကနေကွာ final ရှစ်ပွဲပြီးပြီးပတ်နိုင်ဖြစ်ပါတယ်။ဒီပွဲတွေကတော့ယူကျန်ကပြင်းရမာရီချက်ဘန်နင်းအဗရီကိုစ်နဲ့အီဂျစ်ကပွဲတွေမှာဖြစ်ပါတယ်။တတာဒူဇာအားတက်ခုနှစ်နှစ်မှာပမ်ပန်ဇန်ကိုစကန်လေ့ကျင့်ခဲ့ပြီးတော့သူပါကင်ဒီကလုပ်တဲ့ချိန်မှာအိုင်းနိုင်ငံပေါ်ပြီးတော့ပြည်သူနေထိုင်လေ့ကျင့်ခဲ့ပါတယ်။အသက်ခုနှစ်နှစ်မှာပဲတတိယအဆုကိုရရှိခဲ့ပြီးတော့မြန်မာနိုင်ငံပြန်လည်ရောက်ရှိခဲ့ပါတယ်။2010မှာတော့ရန်ကုန်တိုင်းလက်ရေးစင်ဖြစ်ခဲ့ပါတယ်။မတတာဒူဇာအား2018စီးကေ2013စီးကေ2019စီးကေ2019 2023စီးကင်းမှာပါဝင်ပြခဲ့ပါတယ်မြန်မာနိုင်ငံကိုစားပြုနေတယ်ပါ2017စီးကင်းမှာစပြိုင်တော့ဒီမှာအသက်17နှစ်သာရှိသေးပါတယ်2024ပါရီအိုလံပစ်ကတော့ပြင်သစ်နိုင်ငံမှာဂျွန်လိုင်လမှာကျင်းပမယ်ဆိုတဲ့အကြောင်းကမ္ဘာကျက်သောဖွဲ့ချုပ် BWF ကထုတ်ပြန်ထားဖြစ်ပါတယ်ဒီကြံရသူ့ရဲ့အိုလံပစ်အားကစားပွဲတော်ကဒီရကျင်းဝင်ပြန်ခြင်းဖြစ်ပါတယ်ကျွန်တော်ကျင်းတော့2020ဒီဒူဝင်ပြန်မှာ朋友们，对吧？